ရာသီကျမ်းအခန်းကြီး21အခန်းငယ်6ကနေ9မှာငါသည်အာလဖဖြစ်ဩမေကလည်းဖြစ်အစနှင့်အဆုံးလည်းဖြစ်ရေငတ်တော်သူအားအသက်ဆန်းရေကိုအဖိုးမယူဘဲငါပေးမည်အောင်မြင်တော်သူသည်ဤရာတို့ကိုအမွေခံရလိမ့်မည်ငါသည်သူ၏ဖျားသခင်ဖြစ်မည်သူသည်လည်းငါ၏သားဖြစ်လိမ့်မည်ဒုတိယတစ်ချိန်ပြန်ဖတ်ပါမယ်တတိယချက်လေးနားထောင်စီခြင်းပါတယ်ဓာတိကျမ်းခန်းကြီး21အခန်းငယ်6ကနေ9မှာငါသည်အာလဖဖြစ်ဩမေကလည်းဖြစ်အစနှင့်အဆုံးလည်းဖြစ်ရေငတ်တော်သူအားအသက်ဆန်းရေကိုအဖိုးမယူဘဲငါပေးမည်အောင်မြင်တော်သူသည်ဤရာတို့ကိုအမွေခံရလိမ့်မည်ငါသည်သူ၏ဖျားသခင်ဖြစ်မည်သူသည်လည်းငါ၏သားဖြစ်လိမ့်မည်နှုတ်ကပတော်တမန်ကျမ်းစာကိုယုံကြည်ခံယူလိုက်နာအသက်ရှင်ခြင်းအားဖြင့်သူတစ်ပါးကိုဆိုပြေလမ်းဆန်းစေသောအောင်မြင်သည့်ဖျားသခင်သားသမီးများဖြစ်နိုင်ကြပါစေဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ဖျားဟာခတ်သိမ်းသောအရာတရှိတမဲ့စัจ java လာဤကဘာမြေကြီးကိုဖန်ဆင်းပြုပြင်တဲ့အလုံးစုံကိုတက်ဆွမ်းနိုင်တဲ့တပါးတည်းသောဖရာသခင်ဖြစ်တော်မူတယ်ထိုဖရာနာမတာ၍ဘုန်းကြီးပါစေကျောင်းလက်ထဲမှာရှိတဲ့တမန်ကျမ်းစာအုပ်ကိုစာပြီးဖွင့်လိုက်တာနဲ့ဟိုးရှည်ဆုံးစာမျက်နှာမှာကဘာဦးကျမ်းတွေ့ရမယ်ကဘာဦးကျမ်းကိုစာပြီးဖတ်လိုက်တာနဲ့အဲ့ဒီဖရာသခင်ရဲ့ဖန်ဆင်းခြင်းကိုကျွန်တော်တွေ့ရမှာဖြစ်တယ်တချို့တွေကဖန်ဆင်းခြင်းကိုလက်မခံဘူးအုံနောက်နဲ့စဉ်းစားပြီးတော့မှဖြစ်နိုင်တယ်မဖြစ်နိုင်ဘူးဒါကကို့အပိုင်းလူတိုင်းကိုဘုရားသခင်ကလွတ်လပ်စွာရွေးချယ်ခွင့်ရှိပါတယ်ဒါပေမဲ့ဘုရားသခင်ကျွန်တော်အထဲမှာထည့်ထားတဲ့အုံနောက်လေးနဲ့မတိတိညံလေးနဲ့ပဲစဉ်းစားကြည့်ပါဦးဘယ်အရာမဆိုတူးတယောက်ကလောက်ရတယ်ကျွန်တော်လက်ထဲမှာပတ်ထားတဲ့နာယီဖြစ်ဖြစ်ကျွန်တော်သုံးနေတဲ့မော်တော်ကားဖြစ်ဖြစ်ကျွန်တော်နေတဲ့အိမ်ဖြစ်ဖြစ်လူကလောက်တယ်ဘယ်ရမသူ့လိုလိုဖြစ်မလာဘူးဒီနေ့ကျွန်တော်နေထိုင်တဲ့ကဘာကြီးကိုလည်းဖရာခင်ကငါဖန်ဆင်းတာလို့အတိအလင်းပြောတယ်ကဘာကြီးကိုဖန်ဆင်းတဲ့အလင်းကိုဖောင်ဆင်းတဲ့အမှန်ကိုအမောင်ကိုဖန်ဆင်းတဲ့နေလကျေနက်ခအားလုံးကိုဖန်ဆင်းတယ်ပြီးတော့မှတက်ရှိတက်မဲ့အပြင်ညီကြီးကနေပြီးတော့မှသူ့ရဲ့သဒ္ဒံနဲ့လူကိုဖန်ဆင်းတယ်နှာခေါင်းထဲကနေဇီဝအသက်ကိုမှုတ်သွင်းတယ်လူဟာအသက်ရှင်တဲ့တရားဖြစ်တယ်ဆိုတာကဘာဦးကျန်ခန်းကြီးတစ်ခန်းငယ်နှစ်ကိုဖတ်ရင်ကျွန်တော်တို့တွေ့ရမှာဖြစ်တယ်ထာဝရဘုရားကငါဖန်ဆင်းပါတယ်လို့ပြောတာကြလူကမယုံဘူးဒါပေမဲ့လူချင်းချင်းဟောတရားလေ့လာပြီးတော့မှလူဟာမြောက်ကဆင်းသက်တယ်လို့ပြောတော့ယုံတယ်စဉ်းစားရအောင်အမှန်တကယ်ပဲလူဟာမြောက်ကဆင်းသက်တယ်ဆိုရင်ဒီနေ့လဲမြောက်တွေအများကြီးရှိသေးတယ်။ဘာဖြစ်လို့နောက်ထပ်မြောက်ကလူတယောက်ထပ်မဖြစ်တော့ရလဲ။ကျေးဇူးတော်ချီးမွမ်းရမှာကကျွန်တော်တို့ဟာမြောက်ရဲ့သားသမီးတွေမဟုတ်ဘူး။ထာဝရဘုရားဖန်ဆင်းတဲ့ထာဝရဘုရားရဲ့သားသမီးတွေဖြစ်တယ်။ဟာလေလုယ။ဘုရားသခင်ရဲ့သားသမီးတွေဖြစ်တယ်ကျွန်တော်တို့ကရိုးရိုးရှင်းရှင်းလေးတမန်ကျမ်းစာထဲမှာရေးထားပြီးသားဖန်ဆင်းခြင်းအကြောင်းတွေအများကြီးပဲတွေ့ရမှာဖြစ်တယ်။ဆာလာကျမ်းကိုဖတ်ရင်တွေ့ရမယ်၊ဟေရှာယကိုဖတ်ရင်တွေ့ရမယ်။ကျမ်းစာဖတ်ရင်တော့ဖရာသခင်ဟာအရာအားလုံးကိုတတ်ဆွမ်းနိုင်တဲ့တပါးတည်းသောထာဝရဖရာသခင်ဖြစ်တယ်ဆိုတာကိုတွေ့ရမှာဖြစ်တယ်။ဒါကိုကျွန်တော်ရိုးရိုးလေးပဲလက်ခံယူကြည့်ဖို့ဖြစ်တယ်။စောစောကဖတ်သွားတဲ့ကျမ်းစာလေးပေါ်မှာဒီနေ့ညအချက်ကလေး၃ချက်လောက်ကျွန်တော်စဉ်းစားမယ်ဆိုရင်နံပါတ်၁ဒီနေ့ကျွန်တော်ကိုယ်ခွေတဲ့ဖရာကဖန်ဆင်းရှင်ဖရာဖြစ်တယ်။အရာအားလုံးကိုတတ်ဆွမ်းနိုင်တဲ့ဖရာဖြစ်တယ်။ဟေရှာယနာဂတိကျမ်းအခန်းကြီး45အခန်းငယ်78ကနေ19မှာဟေရှာယနာဂတိကျမ်းအခန်းကြီး45အခန်းငယ်78ကနေ19ကိုကြည့်ရင်မိုးကောင်းကင်ကိုဖန်ဆင်းတော်မူသောထာဝရဘုရားမြေကြီးကိုပြုပြင်ဖန်ဆင်း၍အမြဲတည်စေသောအရှင်အချီးနီးဖန်ဆင်းသည်မဟုတ်တတဝါနေစရာဖို့ဖန်ဆင်းတော်မူသောဘုရားသခင်မိန့်တော်မူသည်ကငါသည်ထာဝရဘုရားဖြစ်ငါမတပါအခြားသောဖျားမရှိငါသည်တိတ်ဆိတ်စွာမဟောမြေကြီးထဲမှာမှောက်မိုက်သောရက်၌မဟောသ
တင်တို့ဒီကျေးဇူးမရှိဘဲငါ့ကိုရှာကြလောဟုယာကုပ်အမျိုးအားငါမပြောငါဒီဖြောင့်မတ်စွာပြော၍အတိအလင်းဟောတတ်သောထာဝရဘုရားဖြစ်၏ထိုဘုရားရှင်နာမတာ၍တာ၍ဘုန်းကြီးပါစေရိုးရိုးရှင်းရှင်းလေးပဲဘုရားသခင်ကဒီလောကစัจ java လာကြီးနဲ့ဒီကဘာကြီးကိုဖန်ဆင်းတာအပြင်းပြေဖန်ဆင်းတာမဟုတ်ဘူးတတဝါနေစရာဖို့ဖန်ဆင်းတာကျွန်တော်တို့ကိုဖန်ဆင်းပြီးတော့မှကျွန်တော်တို့နေဖို့အတွက်ဘုရားကအစအဆုံးပြင်ဆင်ထားတဲ့ဘုရားဖြစ်တယ်ငါကထာဝရဘုရားဖြစ်တယ်ငါမတပါအခြားသောဘုရားမရှိဒီနေ့လောကမှာဘုရားတွေအများကြီးလို့ပြောတယ်ဒါလူတွေကထင်တာဘုရားဆိုတာတဆူတည်းပဲရှိတယ်အဲ့ဒီဘုရားမန်ငါးပါးကိုအောင်ရမယ်ဒါလူတိုင်းလက်ခံတယ်တေခြင်းမြစ်စုမှာငိုအောင်တယ်အလုံးစုံကိုတတ်နိုင်တဲ့ဘုရားအဲ့ဒီဘုရားကငါကတိတ်ဆိတ်စွာမဟောဘူးတဲ့ဟိုအဖွဲဒီအဖွဲဘုရားကမဖွဲ့ဘူးလာမင်းတို့ငါးနောက်လိုက်တဲ့လူတွေကဒီဘက်မှာနေငါးနောက်မလိုက်တဲ့လူကဟိုဘက်မှာနေလာလာလာငါ့ကိုရှစ်ခိုးယူနော်မင်းဒါလေးယူသွားဘလူမမပြောနဲ့နော်ဒီလိုမျိုးအစုအဖွဲတွေနဲ့သွေးခွဲတဲ့ဘုရားမဟုတ်ဘူးယိုယိုရှင်းရှင်းပွင့်ပွင့်လင်းလင်းပြောတယ်ဖရာဖြစ်တယ်ဖရာသခင်ထာမလျိုးဝဲချက်သက်ဘာမှမရှိဘူးဒီနေ့ဖရာသခင်ကိုယုံကြည်လက်ခံတဲ့သားသမီးတွေမှာလည်းဘာမှလျိုးဝဲထားစရာအကြောင်းကိုမရှိဘူးကျွန်တော်တို့ကထိုဖရာသခင်အားဖြင့်အပြစ်စီကြောခြင်းခံရင်ဖြူစင်တတ်ရှိပြီးဘာအကြောင်းမှလျိုးဝဲထားစရာမရှိဘူးအားလုံးကိုဖရာရှိမှချပြရဲသလိုလူရှိမှချပြရဲရမှာဖြစ်တယ်ကျွန်တော်ကိုယ်ကလည်းဖရာဘယ်လိုဖရာမျိုးလဲကိုယ်တိုင်သိရမယ်ယိုးသားစွာကျွန်တော်တို့ယုံကြည်လက်ခံရမှာဖြစ်တယ်မည်ကြီးတဲ့မှာမှောင်မိုက်သောအရက်၌မဟောသင်တို့သည်ကျေးဇူးမရှိဘဲငါ့ကိုရှာကြလောဟုယာကုပ်အမျိုးအားငါမပြောငါနောက်ကိုလိုက်ရင်မင်းတို့ဒုက္ခရောက်မယ်ငါ့ကိုဒါနဲ့မပူဇော်ရင်တော့မင်းတို့ဒဏ်ခံရမယ်ဆိုပြီးတော့မှဒီလိုမျိုးအပြစ်ပေးခြင်းနဲ့ဖျားမဟုတ်ဘူးအကျိုးကျေးဇူးမရှိဘဲနဲ့ငါနောက်လိုက်လို့ငါမပြောခဲ့ပါဘူးငါနောက်ကိုလိုက်ရင်ကောင်းကြီးမခံစားဘူးလို့ငါပြောဘူးလို့လားဒီနေ့ကျွန်တော်တို့ကောင်းကြီးမခံစားရတာကကျွန်တော်တို့ဖျားသခင်နောက်ကိုနှလုံးသားနဲ့မလိုက်ပဲအုံနောက်နဲ့လိုက်လို့ဖြစ်တယ်ဖျားသခင်သွားစီလူတဲ့နန်းထဲမှာတမာတရားနဲ့မသွားပဲနဲ့ကျွန်တော်တို့ကအုံနောက်နဲ့သွားတယ်ဖျားတဲ့ပိုတက်နေတယ်ဖျားကဒီလန်းဆိုမဟုတ်ဘူးကိုရောဟိုလန်းဒီလန်းကခက်တယ်ဒီလန်းကလွယ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဒုက္ခရောက်နေတာဖျားသခင်ကရိုးရိုးရှင်းရှင်းလေးငါနောက်ကိုလိုက်ရင်မင်းကျေးဇူးမခံစားရဘူးဆိုတာရှိကိုမရှိဘူးငါသည်ဖြောင့်မတ်စွာပြော၍အတိအလင်းဟောတတ်သောထာဝရဘုရားဖြစ်တယ်ထာဝရဘုရားကတဲ့တယ်ပဲပြောတယ်ရှင်းရှင်းပဲပြောတယ်ယိုးယိုးပဲပြောတယ်ဘုရားဖြစ်တယ်ဟေရှာယအနာဂတ်တိကျအခန်းကြီး53အခန်းငယ်30ကနေ73မှာထာဝရဘုရားမိန့်တော်မူသည်ကသင်တို့ဒီငါကိုတိမှယုံကြည်၍ငါသည်မှန်ပြီဟုနားလည်မိအကြောင်းငါ၏သက်သေငါရွေးကောက်သောကျွန်းဖြစ်ကြ၏ငါရှိမှဖန်ဆင်းရထဲကအဘယ်ဖျားသခင်များမဖြစ်ငါနောက်မှလည်းအဘယ်ဖျားသခင်များမရှိရာငါတပါးသည်ထာဝရဖျားဖြစ်၍ငါမှတပါးကယ်တင်သောသခင်မရှိငါသည်ဗျာဒိတ်ထားသည်ထားနှင့်သည်အတိုင်းကယ်တင်ပြီငါပေါ်ပြနှင့်ပြီတင်းတို့တွင်အခြားတပါးသောဖျားသည်ပေါ်ပြနှင့်သည်မဟုတ်ငါသည်ဖျားသခင်မှန်ပြီဟုတင်းတို့သည်ငါ၏သက်သေဖြစ်ကြ၏နေ့ရက်ကာလမဖြစ်မီငါသည်ဖျားဖြစ်ငါလက်မအဘယ်သူများမကယ်မနှုတ်နိုင်ငါပြုသောအမှုကိုအဘယ်သူစီးတမည်နည်းဟုထာဝရဖျားမိန်တော်မူ၏ဒီနေ့ကျွန်တော်ကိုယ်တည်းဖျားဟာကျွန်တော်ခဏခဏပြောသလိုခရစ်မတ်မှာလာမွေးပြီးတော့မှကားတိုင်းပေါ်မှာလမ်းဆုံသွားတဲ့ဖရာမဟုတ်ဘူးနေ့ရက်မဖြစ်မီဖြစ်တဲ့ဖရာနေ့ရက်ကိုဖန်ဆင်းတဲ့ဖရာသို့သောကဖတ်သွားတဲ့ဗျာဒိတ်ကျမှာငါဟာအာလဖဖြစ်တယ်အောမီကလည်းဖြစ်တယ်အစအဆုံးဖြစ်တယ်ဒီဖရာကကျွန်တော်တို့ကိုဖန်ဆင်းတယ်ပြီးတော့မှသူ့စကားကိုနားထောင်ပြီးတော့မှသူ့ထံကကောင်းကြီးကိုခံယူပြီးတော့မှအဲ့ဒီကောင်းကြီးကိုဝေငှရင်းနဲ့ဝမ်းမြောက်စွာသူ့နာမကိုချီးမွမ်းပြီးအသက်ရှင်စေခြင်းဒါဓမ္မစာဒမာနရဲ့လိမ္မာပါဏတော်လှည့်စားမှုကြောင့်ဖရာသခင်ဖန်ဆင်းတဲ့လူဟာပထမဦးဆုံးပဲဖရာရဲ့စကားကိုနားမထောင်ခြင်းဆိုတဲ့အဖြစ်ကိုကျူးလွန်လိုက်တဲ့အတွက်ကြောင့်မလို့ဖရာသခင်ပြင်ဆင်ထားတဲ့အီဒင်ဥယျာဉ်ထဲကနေမောင်းထုတ်ခြင်းခံလိုက်ရတယ်ဖရာသခင်နဲ့လူနဲ့မိတ္တဟာယပြက်ခဲ့ရတယ်ဖရာသခင်ကပြန်လဲနောင်တရပါစီတော့ဆိုပြီးတော့ပြည့်ညက်တည်နဲ့
Tu go pian pi lo ma pu so bo pa ta bo ton tin ga be me pinyat de go lu de ga lai ma shao nai mu. Di lo tu go dai phaya sin sit ga lu za ti a phit go khan yu pi lo ma yesu a ni ne di loka go jwa la khe de. Da lo ma chan sa go tat ba de so de lu de ga yesu go ka tin bo si yin khe de. Da mae tho phaya ha a tet shin ne phaya phit de a twet cha ma lu.၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ်။ဂတိတော်တိုင်းသင်ရှင်တော်ဝိညာဉ်တော်ကိုဆင်လို့မယ်ဆိုတဲ့ဂတိတိုင်းဒီနေ့ထိုသင်ရှင်တော်ဝိညာဉ်တော်ဖရားဒီကျွန်တော်နဲ့အတူရှိတယ်။ကျွန်တော်တို့ကိုစောင့်ရှောက်တယ်ကျွန်တော်တို့ကိုထိမ့်သိမ့်ကျွန်တော်တို့ကိုလမ်းပြတယ်ကျွန်တော်တို့ကိုကွယ်ကားကောင်းကြီးပေးတဲ့ဖရားဖြစ်တယ်။အဲ့ဒီဖရားကသူ့တံကိုပြန်ပြီးတော့မှနောင်တစိတ်နဲ့တိုးဝင်မယ်ဆိုရင်ကျွန်တော်တို့ကိုပြန်လက်ခံတဲ့ဖရားဖြစ်တယ်။ပြီးတော့မှသူ့ရဲ့ကောင်းမြတ်ခြင်းကိုကျွန်တော်ကိုယ်တိုင်ခံယူရမှာဖြစ်တယ်လို့တခြားသူတွေကိုဝေငှဖို့ရန်လဲအလိုရှိတဲ့ဖရားဖြစ်တယ်။ဒုတိယတစ်ချက်အနေနဲ့အသက်ကြီးထွက်ရာစမ်းရည်တွင်ဖြစ်စေမယ်ဒီနေ့ကျွန်တော်တို့ဟာဘာမသိညာမသိနဲ့အဲ့ဒီဖျားနောက်ကိုကျွန်တော်တို့လိုက်တယ်တချို့ကမွေးရပါခရစ်ယာန်တွေဖြစ်တယ်တချို့ကတော့တုတ်ထီလိုတချို့ကတော့ဘာသာကပြစသဖြင့်ဘလို့ပဲဖြစ်ခဲ့ဖြစ်ခဲ့အဲ့ဒီဖျားစစ်မှန်တဲ့ဖျားဖြစ်တယ်အလုံးစုံကိုတတ်နိုင်တယ်သူနာမထဲမှာတောင်းလို့ရှိရင်အရာလုံးကိုပြင်ဆင်ပေးနိုင်တဲ့ဖျားဖြစ်တယ်အနန္တတကုရှိအဖဖျားဖြစ်တယ်ဆိုတော့ကိုလက်ခံယုံကြည်ပြီးတော့မှနှလုံးသားထဲမှာနေရာပေးပြီးတော့မှဒီဖျားနောက်ကိုတမန်ကျမ်းစာအတိုင်းတတွေမသိလိုက်တက်လာပြီဆိုရင်အဲ့ဒီလူရဲ့အသက်တာမှာ6တွေးနေတဲ့အရာအလုံးကို तू ကဆိုပြေစီမယ်ကိုတိုင်းဆိုပြေရောမကသူတပန်းကိုပင်ဆိုပြေစီဖို့ရအသက်ရည်ထွက်ရစမ်းရည်တွင်းနေတဲ့အတုံးပြူလူတဲ့ဖရားဖြစ်တယ်ထိုဖရားနာမတော်ရဲ့ပုံကြည့်ပါစေတကြမလို့ရေငတ်တော့ तू ဟာအသက်စမ်းရည်ကိုအဖိုးမယူဘဲငါပေးမိကဲတခြင်းနဲ့ပတ်သက်လို့တပြားတစ်ချက်မှပေးစရာမို့ဘယ်သူရှိမှသွားပြီးလက်ထိုးစရာမလိုဘူးနှလုံးသားထဲမှာခြေခွဲခြင်းနဲ့ဖရာသခင်တမပြန်လဲတိုးဝင်လိုက်မယ်ဆိုရင်သာရမဏေရဲ့လက်စားမှုကြောင့်ဘယ်လောက်ပဲကျွလွန်ခဲ့ကျွလွန်ခဲ့နောင်တစိတ်နဲ့ဒီဖရာတံကိုပြန်လဲတိုးဝင်တဲ့လူတိုင်းကိုလက်ခံတဲ့ဖရာယေရှုခရစ်တော်ဖရာဖြစ်တယ်။ဒါကြောင့်မလို့ဆောလကဖတ်သွားတဲ့ဗျာဒိတ်ကျမ်းအခန်းကြီး1အခန်းငယ်6ရဲ့21အခန်းငယ်6ရဲ့အဆုံးပိုင်းမှာရေငတ်တော့သူကအသက်စမ်းရည်ကိုအဖိုးမယူဘဲငါပေးမည်ယောက်စားမနာရဲ့လက်စားမှုကြောင့်ဖျားမတိတရားမရှိဇာတိစိတ်အလိုကိုလိုက်ပြီးတော့မှထင်ရဆိုင်နေကြတဲ့လူသားတွေရဲ့နှလုံးသားထဲမှာပြန်လဲပြီးတော့မှဆူပြေလန်းဆန်းဖို့ရန်ဒီမွန်းကျန်နေတဲ့နှလုံးသားဒီလောကမှာအသက်ရှင်တဲ့အခါမှာစောင့်ဝင်နေရေးအမျိုးမျိုးကျွန်တော်ယုံကံရတယ်ကြိုးစားရတယ်စာဒမနာရဲ့လိမ်မပနဲ့ဆိုထိုးနိုင်မှုကြောင့်မလို့မတရားမှုတွေရမ်းများတဲ့လောကကြီးထဲမှာကျွန်တော်ရဲ့မကျေနပ်စိတ်တွေလောဘဒေါသမောဟတွေအတ္တမာနတွေနဲ့ဒီမုန်းတီးခြင်းတွေနဲ့ပြည့်ရှံတဲ့နှလုံးသားထဲမှာအဲ့ဒီဘုရားကသူ့ကိုနေရာပြန်ပေးမယ်ဆိုရင်တဲ့အဲ့ဒီပူလောင်၆တွေ့တဲ့နှလုံးသားကိုပြန်လဲဆူပြေစီမယ်အသက်ရည်ကိုအခမဲ့ပေးလဲရှိတဲ့ဘုရားရှင်နာမတာပြေတာပြေဘုန်းကြီးပါစေရှင်ဟောခရစ်ဝင်ခန်းကြီးခုနှစ်အခန်းငယ်39ကနေ39မှာယေရှုသည်ရက်၍ကြွေးကြော်တော်မူသည်ကားရေငတ်တော်သူရှိလျှင်ငါထံသို့လာ၍တောက်လောငါကိုယုံကြည်တော်သူသည်ကြမ်းစာလာသည့်အတိုင်းအသက်ရည်ထွက်ရာဆမ်းရည်တွင်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏ထို့သောမိန့်တော်မူသောယုံကြည်တော်သူတို့သည်ခံရလက်တန့်သောဝိညာဉ်တော်ကိုရေမှတ်၍မိန့်တော်မူ၏ထိုဖျားရှင်နာမတာ၍တာ၍ဘုန်းကြီးပါစေယေရှုကလူသားအဖြစ်ခံယူပြီးတော့မှဒီလောကမှာအသက်ရှင်တဲ့အခါမှာလူတယောက်ဟာဒီလောကဖျားသခင်နဲ့ဆက်သွယ်ပြီးတော့မှဒီလောကထဲမှာဘယ်လိုအောင်မြင်စွာအသက်ရှင်ရမလဲဆိုတော့သူကိုယ်တိုင်ပုံသက်တည်ပြခဲ့တာဖြစ်တယ်။မင်းတို့မွန်းကျက်နေတယ်မင်းတို့ခက်ခဲနေတယ်လူအုံလုံးနဲ့ဘလို့မှဖြေရှင်းလို့မရတဲ့ပြဿနာတွေနားမလည်နိုင်မှုတွေထိုးနှဲမှုတွေတိုက်ခိုက်မှုတွေနဲ့ဒီနှလုံးသားက၆တွေးပြီးတော့မှပူလောင်နေတဲ့အခါမှာငါထံကိုလာခဲ့တဲ့မင်းရဲ့အသက်တော်ကိုပြန်လဲဆိုပြေစီမယ်မင်းရေငတ်နေလားရေလာတောက်တဲ့ရေတောက်တယ်ဆိုတာကဥပမာပြောတာဖြစ်တယ်ကျွန်တော်တို့မောလာတယ်ပင်မလာတဲ့ခါမှာရေလေးတောက်လိုက်တဲ့ခါမှာနှလုံးသားကငြိမ်သက်သွားတယ်ဣချမ်းသွားတယ်ဒီလိုပဲဖယားသခင်ရဲ့အသက်ဆန်းရေထာဝရအသက်ရေဆိုတဲ့ဒီနှုတ်ကပတ်တော်ကိုမိုးရင်နဲ့နှိုင်းတာလေဟေရှာယ55 30ကနေ71ကိုဖတ်ရင်မိုးရင်နဲ့မိုးပွင့်ဟာကောင်းကင်ကနေဆင်းလာပြီးတော့မှအခုလိုမျိုးမြေကြီးကိုဆိုးစီတယ်အပင်တွေပေါက်လာသလိုမျိုးအသီးကိုတိစီသလိုမျိုး၆သွေးနေတဲ့စာတာပနထိုးနဲ့ထားတဲ့နှလုံးသားဘလို့မှအကောင်းမမြင်နိုင်ဘူးကိုလည်းသူများကလည်းကိုအကောင်းမမြင်ကိုလည်းသူများကိုအကောင်းမမြင်နိုင်တဲ့ဒီမွန်းကျက်နေတဲ့နှလုံးသားအဲ့ဒီနှလုံးသားဟာနှုတ်ကပတ်တော်အဖြစ်ပြန်လဲဆိုပြီးလမ်းဆန်းကြုံမကသေးဘူး
အသက်ကြီးထွက်ရာဆန်းရည်တွင်ねကိုယ်တိုင်ဆိုပြေယုံမကောက်သူတပားကိုလည်းဆိုပြစီတယ်ယေရှုကိုရတဲ့အခါမှာအသက်တာပြောင်းလဲသွားတယ်အရင်တော့လို့တွေ့တဲ့လူနဲ့ရံမဖြစ်တော့ဘူးကိုကြိုးစားလို့မဟုတ်ပဲねဖခင်ငယ်ကောင်းမြတ်ခြင်းကိုတကယ်နားလေတဲ့အခါမှာငါ့ကိုပြစ်တဲ့ကဆွဲထုတ်တဲ့ဖခင်အိုးယေရှုတည်းနဲ့ကိုရောသူ့ကိုလည်းဖခင်ကခွန်းတော်တာပါလားဆိုအဲ့ဒီအသိစိတ်လေးねယေရှုတရားကိုန
ဖြစ်ဖို့ဒီကနေ့ဒီမှာထိုင်နေတဲ့ညီကိုအယောက်စီတယ်ကိုဖတ်ရတာသခင်ရွေးကောက်ထားတာဖြစ်တယ်ဟာလေလုယာ။တော့ကျွန်တော်တို့ဟာယံရှာတဲ့လူတွေမဟုတ်ဘူးယံငိမ့်တဲ့လူတွေဖြစ်ဖို့ဘုရားသခင်အလိုရှိတာဖြစ်တယ်။ကျွန်တော်တို့ထိတွေ့တဲ့လူတိုင်းကအမြဲတမ်းဆူပြေသွားရမယ်လန်းဆန်းသွားရမယ်ပြဿနာတွေပြေလည်သွားမယ်ကျွန်တော်တို့နဲ့ထိတွေ့တဲ့လူဟာဘုရားရဲ့ကောင်းမြတ်ခြင်းကိုကျွန်တော်တို့အားဖြင့်ခံစားသွားဖို့ဘုရားသခင်ကျွန်တော်တို့ကိုရွေးကောက်တာဖြစ်တယ်။ကိုယ်ပေါ့ကိုမတတ်နိုင်ဘူးဖရာသခင်ကငါထံကိုလာတဲ့မိကျန်းသားလေးဖန်ရင်စူလေးတောင်းရင်ငါတမတိုးရင်တိုးရင်နဲ့မင်းရဲ့နှလုံးသားကိုငါဆင်းရင်ဆင်းနဲ့မင်းဟာအောဘွယ်ဖရာသခင်အတုံးပြုတဲ့လူဖြစ်လာမယ်လို့ဆိုလိုတာဖြစ်ပါတယ်ဒါကြောင့်အဲ့ဒီကယ်တင်ပိုင်ရှင်သခင်ယေရှုခရစ်တော်ဖရာကိုနှလုံးသားထဲမှာနေရာပေးလက်ခံယုံကြည်ခြင်းအားဖြင့်ကိုယ်တိုင်ပူလောင်ခြောက်သွေ့မှုတွေကျင်းစင်လာမယ်အေးမြလန်းဆန်းယုံမကသေးဘူးအခြားသူကိုပင်အေးမြလန်းဆန်းစေဖို့ဖရာခင်အလိုတော်ရှိတာဖြစ်တယ်။ဒါကြောင့်ဟေရှာယအနာဂတ်ကျမ်းအခန်းကြီး44အခန်းငယ်3မှာရေငတ်တော်သူ့အပေါ်မှာရေကိုငါတွန်းလောင်း၍တွေ့ချောက်တော်မြေကိုရေလွှမ်းမိုးစေမည်။သင်အမျိုးအပေါ်မှာငါဝိညာဉ်ကို၎င်းသင်အနွယ်အပေါ်မှာငါကောင်းကြီးမင်္ဂလာကို၎င်းငါတွန်းလောင်းမည်။ထိုဖရာနာမတာ၍ဘုန်းကြီးပါစေ။သာဒမနရဲ့ထိုးနဲ့တိုက်ခိုက်မှုကြောင့်မာကြောနေတဲ့နှလုံးသား၆တွေ့နေတယ်လို့ပြောဘသူမှဘာမှပြောလို့မရတဲ့အဲ့ဒီနှလုံးသားဘာပင်မှမပေါက်ဘူးအထီးဖြစ်နေတဲ့အထီးကျန်နေတယ်တတော်မှအကောင်းမမြင်နိုင်တဲ့ဒီနှလုံးသားထဲမှာဖယားသခင်ကသူ့ရဲ့နှုတ်ကပတ်တော်ရေကိုတောင်းတွန်းလောင်းမယ်တွေ့၆တော့မြေကိုရေလွှမ်းမှုတွေဒီနှလုံးသားကဆူပြေလာမယ်ကျွန်တော်တို့တင်မဟုတ်ဘူးလက်ခံယုံကြည်တဲ့သူကနေဆွေးစင်မျိုးဆက်သိအမျိုးပေါ်မှာငါဝိညာဉ်ကိုငါတွန်းလောင်းမယ်ဒီအနွယ်ပေါ်မှာငါကောင်းကြီးမင်္ဂလာကိုငါတွန်းလောင်းမယ်ထိုဘုရားကိုလက်ခံယုံကြည်လိုက်အသက်တာပြောင်းလဲမယ်ဘုရားရဲ့ကောင်းမြတ်ခြင်းကိုခံစားရမယ်အကောင်းမြင်လာမယ်ဘုရားသခင်တန်ကမေတ္တာကိုခံစားရမယ်ကြွယ်ဝတဲ့ကောင်းကြီးမင်္ဂလာသုကျေးဇူးခံစားရမယ်အဲ့ဒီအရာတွေကိုဝေငှရင်းနဲ့ဘုရားရဲ့ဘုန်းတော်ကိုဆက်လက်ထင်ရှားစေဖို့ရန်ဒီနေ့ကျွန်တော်တို့ကိုဘုရားသခင်ရွေးကောက်ထားတာဖြစ်ပါတယ်ဒီအရာကိုသခင်ယေရှုကလက်တွေ့တတိပြခဲ့ပါတယ်ဒီနေ့ကျွန်တော်ကိုကိုရဲ့ဖယားကဒီကျမ်းစာအုပ်ထဲမှာပဲရှိတဲ့ဖယားမဟုတ်ဘူးလက်တွေအသက်ရှင်တဲ့ဖယားဖြစ်တယ်လက်တွေအလုံးလုံးတဲ့ဖယားဖြစ်တယ်လက်တွေပုံသက်တွေပြတဲ့ဖယားဖြစ်တယ်လက်တွေကျွန်တော်တို့ကိုအတုံးပြုနေတဲ့ဖယားဖြစ်တယ်ဟာလေလုယာယေရှုကလက်တွေသူပြခဲ့တာလေတသက်မဟုတ်ဘူးကျမ်းစာဖတ်ရင်ကျွန်တော်သိတယ်ရှင်ဝါခရစ်ဝင်ခန်းကြီး၄ကိုဖတ်ရင်ကျွန်တော်အားလုံးသိပြီးသားပဲအခန်းငယ်14မှာငါပြီးသောရေကိုတောက်တော်သူမူကားရေငှက်ခြင်းနှင့်အစင်မပြကင်းလွတ်ကြလိမ့်မည်ငါပြီးသောရေသည်ထိုသူ၌ထာဝရအသက်ရှင်ခြင်းအလိုငါထွက်သောစမ်းရေတွင်ဖြစ်လိမ့်မည်ဟုမိန်တော်မူ၏အဲ့ဒီရှောင်းခရုအခန်းကြီး၄ကိုဖတ်ရင်ယေရှုကသူ့တပည့်တွေနဲ့ဒီရှမာရိဤကိုရောက်တဲ့အခါမှာရေတွင်းသားမှာတပည့်တော်တွေကစားစရာသွားဝတဲ့အချိန်မှာရှမာရိအမျိုးသမီးတစ်ယောက်ရေခတ်နေတာကျွန်တော်အားလုံးသိတယ်သူသွားပြီးတော့မှငါ့ကိုရေလေးနည်းနည်းတိုက်ပါလားဟိုမျိုးသမီးကတော်တော်လေးအံ့ဩသွားတယ်ယူဒလူတွေကရှမာရိလူကိုအဖက်မလုပ်ဘူးစကားမပြောသူတို့ချိန်တော့ကဒါမဲ့အံ့ဩသွားတယ်ယူဒလူတယောက်ကဘာဖြစ်လို့ငါ့ရှိမှာရေလာတောင်းတာလဲယေရှုအပေါ်စီးရမတော်ဘူးငါ့ကိုရေလေးတိုက်ပါလားသူအံ့ဩနေတဲ့ချိန်မှာပဲမင်းကိုရေလာတောင်းတဲ့လူကဘသူလဲမင်းသိမယ်ဆိုရင်မင်းကိုအသက်ရည်ပေးနိုင်တယ်မိမကပို့ပြီးအဟောသွားတယ်ဟာကိုတော့မှဘုံလည်းမပါဘူးကျိုးလည်းမပါဘူးဒီရည်တွေကလည်းအ내ကြီးကိုတော့ဘယ်ကနေအသက်ရည်ရမှာလဲဒီနေ့မင်းတို့တောက်နေတဲ့ရည်ကမနဲ့ပြန်ကြပြန်ငှက်အောင်မယ်ငါပြီးသောရည်ကိုတောက်တော်သူမူကားရည်ငှက်ခြင်းနဲ့အစင်မပြတ်ကင်းလို့လိမ့်မည်ငါပြီးသောရည်သည်ထိုသူ၌ထာဝရအသက်ရှင်ခြင်းအလုံးကဖွက်တော်စမ်းရည်တွင်ဖြစ်လိမ့်မည်ငါပြေးတဲ့ရေကိုမင်းတောက်ရင်မင်းဘယ်တော့မှရေမငတ်တော့ဘူးသူများကတော့မင်းပြန်ပေးနိုင်တဲ့အဲ့ဒီရေကိုမင်းကငါပေးမယ်ဆိုအာဒီမင်းမအရန်စိတ်ဝင်စားသွားပြီ
ကြမ်းမလို့ခန်းငယ်25ကနေ26ကိုဖတ်ရင်မိမကလည်းသခင်နဲ့အကျွန်ုပ်ဒီရေငှချင်းနဲ့၎င်းဒီကိုလာ၍ရေခတ်ချင်းနဲ့၎င်းကဲလို့မြေကြောင့်ထိုးရေကိုပေးပါဟုတောင်းလင်အရန်ဆင်ပြေတာပဲဒီရေတောက်လာလို့ရှိရင်တက်တက်လုံးလဲရေမန်ကတော့ဘူးအကိုရောမှသူများကိုပေးနိုင်မယ်ဆိုရင်ကျမဒီမှာလာပြီးရေခတ်ဆရာကျမကိုအဲ့ဒီရေပေးပလားဘာဖြစ်လို့လဲအဲ့ဒီမိမအကြောင်းကိုကျွန်တော်အားလုံးသိတယ်တော်ရွာ
အချိန်မှလာပြီးရေခါရတာဘသူမှသူ့ကိုဂရုမစိုက်ဘူးနာမည်ဇိုးနဲ့ကြော်ကြားတဲ့အမျိုးသမီးတယောက်ဖြစ်တယ်ဒါပေမဲ့ယေရှုကသူ့ကိုတရင်နီးသွားစကားပြောတယ်သူ့ကိုအသက်ရေအကြောင်းကိုပြောပြတယ်သူကအဲ့ဒီကြီးကျွန်မကိုပေးပါလားယေရှုဘာပြောလဲယေရှုကသွားလို့တင်းလင်ကိုခေါ်၍ဒီကိုလာဦးလို့ဟုမိန့်တော်မူ၏ယူယူလေးပြောလိုက်တာယေရှုကကောင်းပြီအဲ့ဒီရေကိုမင်းလိုချင်မင်းရဲ့ယောက်ျားကိုတော့ခေါ်လာပါမိမကလည်းအကျွန်ုပ်၌လင်မရှိဟုဆိုရင်ယေရှုကလင်မရှိဟုသောစကားသည်မှန်၏အကြောင်းမူကားတင်၌လင်၅ယောက်ရှိဘူးပြီယခုတင်နေနေတော်သူသည်တင်လင်မဟုတ်ဤယာ၌တင်သည်မှန်သောစကားကိုပြောပြီဟုမိန့်တော်မူ၏မင်းငါ့ရှိကအသက်ရည်လိုချင်ရင်မင်းရဲ့ယောက်ျားကိုတွားခေါ်လာခဲ့ဆိုကျမမှာယောက်ျားမရှိဘူးတဲ့ယေရှုကဒါမင်းမှန်တာပြောတာတဲ့ဘယ်တော့မှယောက်ျားမရှိခဲ့ဘူးတဲ့အခုနေတဲ့လူကလည်းမယောက်ျားမဟုတ်ဘူးတဲ့မင်းပေါင်းခဲ့တာ၅ယောက်ရှိနေပြီအဲ့ဒါကိုလည်းမယောက်ျားလို့မတတ်မှတ်သေးဘူးတဲ့တဘောကဘာကိုပြောနေတာယောက်ျားလေးအများကြီးယူတာနည်းနည်းလေးယူတာတယောက်တည်းယူတာဒါကိုပြောနေတာမဟုတ်ဘူးမင်းကျူးလွန်ခဲ့တဲ့အပြစ်တွေအားလုံးကိုဝင်ချလိုက်ပါလို့ပြောတာဖြစ်တယ်။တိလဲနဲ့ပြုတ်ခဲ့တဲ့အပြစ်တွေမတိပဲနဲ့ပြုတ်ခဲ့တဲ့အပြစ်တွေအားလုံးကိုမင်းဝင်ချလိုက်မယ်ဆိုရင်ထာဝရဘုရားထံကအသက်ရထွက်ရဆန်းရည်တွေဖြစ်မှာဖြစ်တာဟာလေလုယ။ဒီနေ့စာရမဏေရဲ့လက်စားမှုကျွန်တော်တို့ခေတ်ကာလမှာဘလောက်ဆိုးဝါးနေပြီလဲ။အပြစ်ကိုအပြစ်လို့မမြင်အောင်စာတန်လက်စားနေတာကိုဝိညာဉ်မျက်စိနဲ့မြင်နိုင်တော်သူများဖြစ်ကြပါစေ။တမန်ကျားတော်ကိုဖတ်ရင်ဘလောက်ကြီးမားတဲ့အပြစ်လဲဆိုတာကျွန်တော်တို့သိတယ်ဒါပေမဲ့လောကမှာအနောက်နိုင်ငံတွေကတော့ living together တဲ့မြန်မာတွေကတော့အတူနေချစ်သူတဲ့တံပိုးကိုမထားကြတော့တာဒီဟာတစ်ခုတည်းကိုပြောတာကဘာဖြစ်ပဲဖြစ်ဖြစ်အပြစ်မဟုတ်ပါဘူးဆိုပြီးတော့မှကျွန်တော်ကျူးလွန်ခဲ့တဲ့အရာတွေဒါကအပြစ်မှမဟုတ်တာဒါပေမဲ့တမန်တော်ကြီးရှင်ပေါလုကကိုယ်ရင်သူဩဝါဒစာပထမဆုံးခန်းကြီး30ခန်းငယ်23မှာငါသည်အပြစ်မသိမ့်ပဲခတ်သိမ်းသောအမှုရာတို့ကိုပြုစေသည်ပြုနိုင်သည်မှန်စေတော်ခတ်သိမ်းသောအမှုရာတို့ကိုပြုသင့်သည်မဟုတ်အပြစ်မသိမ့်ပဲခတ်သိမ်းသောအမှုရာကိုပြုနိုင်သည်မှန်စေတော်ခတ်သိမ်းသောအမှုရာတို့သည်သူတစ်ပါးကိုတိဆောက်တတ်သည်မဟုတ်အပြစ်မဖြစ်ပါဘူးလို့ဆိုတိုင်းကျွန်တော်လုံးတင်တာမဟုတ်ဘူးအပြစ်မဖြစ်ပါဘူးဆိုတိုင်းသူများကိုတိဆောက်တတ်တာမဟုတ်ဘူးဒါကြောင့်မလို့သခင်ယေရှုကရိုးရိုးလေးပြောလိုက်တာပါလူတွေကျင်ထားတဲ့လူတွေဘေးပယ်ထားတဲ့ဆိုပေမဲ့မင်းနောင်တရပါမင်းကျူးလွန်ခဲ့တဲ့အပြစ်တွေအားလုံးကိုဖျားရှင်ရှေ့မှာဝင်ချလိုက်မယ်ဆိုရင်မင်းရဲ့အပြစ်တွေဟာဆေးကြောမယ်မင်းရဲ့အပြစ်တွေဟာခွင့်လွှတ်ခြင်းခံရမယ်မင်းဟာကိုယ်တိုင်ရှိုးပြလာမယ်လမ်းဆန်းလာမယ်ပြီးတော့မှအသက်ရေထွက်ရဆန်းရေတွင်ဖြစ်မယ်ဒီမိမကလုံးဝသဘောပေါက်သွားတာသူယေရှုနဲ့ပြန်လာစကားပြောပါတယ်သူကဥပဒေနဲ့ပညာနဲ့အုံနောက်နဲ့သူကပြောတာယေရှုကဝိညာဉ်သဘောနဲ့ပြောတာသူလုံးဝသဘောပေါက်သွားတဲ့အခါမှာအရင်တော့ကသူ့ကိုဘေးဖယ်ထားတဲ့ယွာသူ့ကိုစကားမပြောတဲ့လူတွေအရင်တော့ရှောင်ဖယ်နေရတဲ့မိန်းမဟာအဲ့ဒီလူတွေရှိကိုတဲ့တယ်သွားတယ်ပြီးတော့မှငါရဲ့အပြစ်တွေကိုဖော်ပြတဲ့ပရောဖက်ယွာထိတ်မှရောက်နေတယ်နင်တို့သွားကြလို့တက်သိခံတဲ့စကားကြောင့်အဲ့ဒီကျောင်းကရွေးခန်းကြီးလေးခန်းငယ်39ကိုဖတ်ရင်ရှမာရိမိမကလည်းအကျွန်ုပ်ပြူဘူးသမျှသောအမှုရာတို့ကိုသူသည်ထုတ်ပေါ်ပြီးဟုတက်သေးခံသောစကားကြောင့်ထိုမျိုး၌နေသောရှမာရိလူအများတို့သည်ယေရှုကိုယုံကြည်ကြ၏ထိုဖျားနာမတာဝေးတာဝေးပုံကြည်ပါစေလူတွေကျွန်တော်တို့ကိုဘေးပဲတိုင်းရင်ထားပါလေစေအရင်တော့ငါရှောင်သိနေရတယ်ဒါပေမဲ့ဘုရားသခင်တန်ခါခွင့်လွှတ်ခြင်းကိုကျွန်တော်ခံစားရတဲ့အခါမှာဒီတဲမှာချီတော်ခြင်းတွေထွက်သွားတဲ့အခါမှာဒီတဲမှာဝမ်းမြောက်ခြင်းရောက်လာတဲ့အခါမှာဘယ်သူမှဂရုမစိုက်တော့ဘဲနဲ့ဘုရားသခင်ခိုင်းတဲ့နေရာကို
ပြောရှင်စွာမေတ္တာနဲ့သွားပြီးတော့မှယေရှုရဲ့ကောင်းမဲ့ချက်ကိုတတ်သိခံရတဲ့စာရင်တွင်ဖြစ်ဖို့ဒီနေ့ကျွန်တော်တို့ကိုရွေးကောက်တာဖြစ်တာဟာလေလုယာဒီမှာလူတွေကျွန်တော်တို့ကိုဘာပြောပြောအဲ့ဒါအရေးမကြီးဘုရားသခင်နှုတ်ကပါကဘာပြောတာလဲဒီမိမကဘေးဘယ်ခံထားရတဲ့မိမလူယာမွေးနဲ့မိမဒါပေမဲ့သူ့ရဲ့အသက်တာပြောင်းလဲသွားတဲ့အခါမှာသူ့ယေရှုကိုတွေ့သွားတဲ့အခါမှာ ตุโกฮอลูเนี่ยดีโลเปียวมะล่ะดีโลดิฮอลูเปียวมะล่ะดาเรตุลงวะกิวมะไซตัวไปเลยงาเนี่ยอัจจิตดิกูเสียจ่อไปได้ทะคินเยชูอ่ะงารู้หยั่วแท้มายောက်นี่ดาฮาเลลูยางาเนี่ยณะลงตาเนี่ยมาอะกูลุ่มหยอดตัวไปงาหาญิ่งตัดเดงาหาว้าหยอดเดงาหาอ่อมเย็นเนี่ยแม้มมาผิดๆเอ้อนี่นูแลตั้วบาสุรเปลี่ยนแลตัดเตคันเนี่ยตุโกไรเอี้ยมะตัวเลยตุโกไรลั้นซ้ําตัวเลยตุโกไรฉีหนองเจ็งกันเนี่ยลุ่มหยอดเดว้าหยอดฉีโ
ကိုကျွန်တော်စဉ်းစားရအောင်ကျွန်တော်တို့ကြောင့်ဘယ်နှယောက်ယေရှုထံကိုရောက်ပြီလဲဒါမှမဟုတ်ကျွန်တော်တို့ကြောင့်ဘယ်နှယောက်ယေရှုထံကနေထွက်ပြေးသွားလဲကိုယ့်ရဲ့အသက်ရှင်ခြင်းပေါ်မှာပဲမူတည်ပါတယ်ဖခင်သခင်ကတော့လက်ခံယုံကြည်တဲ့သားသမီးတိုင်းကိုခေါ်ဖိတ်လျက်ရှိတယ်သူတံကိုလာရင်သူအပြစ်တွေကိုရှင်းကြောပေးမယ်၆သိန်းနဲ့နှလုံးသားကိုဆိုးပြေးစေမယ်ကိုယ်တိုင်းဆိုးပြေးလန်းဆန်းကိုမကသေးဘူးတခြားလူကိုပင်ယေရှုနာမအားဖြင့်ဆိုးပြေးလန်းဆန်းစေဖို့ရန်ကျွန်တော်ရောက်စဉ်ကိုအသုံးပြုလိုတဲ့ဖရားဖြစ်တယ်ဒါပေမဲ့အသက်ရထွက်ရဆန်းရတွင်ကိုဖြစ်စေမှာဖြစ်တယ်ဒီနေ့ကျွန်တော်တို့ကအဲ့ဒီကျေးဇူးကိုခံစားရပါတယ်အဲ့ဒီလိုမျိုးကျွန်တော်တက်တာမှာအမြဲတမ်းဆိုးပြေးဖို့ရန်ဒီနှုတ်ကပတ်တော်မိုးရီကိုနေ့တိုင်းတောက်ဖို့အင်မတန်ရည်ကြီးတယ်နာလေဒီပြစေနာမလေဒီပြစေဆူတောင်းပြီးတော့မှဖယင်းဖယင်းနဲ့ဒီနှုတ်ကပတ်တော်ဒီကျွန်တော်တို့ရဲ့နှလုံးသားကိုဆိုးပြေစေမယ်ကျွန်တော်နှလုံးသားကိုဝမ်းမြောက်စေမယ်ချီနှောင်ချင်းနဲ့အားလုံးထဲကနေလွတ်မြောက်စေတဲ့ဖယားသခင်ရဲ့နှုတ်ထွက်စကားတွေဖြစ်တယ်။ဒါကြောင့်ယေရမိနာဂတိကျမ်းအခန်းကြီး15အခန်းငယ်16မှာကောင်းကင်ဘုရားအရှင်ဖယားသခင်ထာဝရဖယားအကျွန်ုပ်တွေ့သောနှုတ်ကပတ်တော်စကားကိုခံယူပါသည်ကိုယ်တော်သည်အကျွန်ုပ်ဝမ်းမြောက်ရှင်လန်းစရာအကြောင်းဖြစ်ပါ၏။ကောင်းကင်ဘုရားအရှင်ဖခင်ထာဝရဖခင်အကျွန်ုပ်တွေ့သောနှုတ်ကပတ်တော်စကားကိုခံယူပါပြီ။နှုတ်ကပတ်တော်သည်အကျွန်ုပ်ဝမ်းမြောက်ရှင်လန်းစရာအကြောင်းဖြစ်ပါ၏။တမန်တော်ဆိုတဲ့သခင်ယေရှုဖခင်နှုတ်ကပတ်တော်ကိုတကယ်ရသွားတဲ့လူဟာချိန်နှောင်ချင်းအမျိုးမျိုးရကနေလွတ်မြောက်စေတာဟာလေလုယာ။အခုနာပြောတဲ့ဘေးပယ်ခံရတဲ့မိမဟာဖယားသခင်ရဲ့ကျေးဇူးတော်ကြောင့်သခင်ယေရှုနဲ့တွေ့သွားတဲ့အခါမှာသူ့ရဲ့အပြစ်တွေစေးကြောခြင်းခံရတယ်။သူဟာလွတ်မြောက်သွားတယ်။လူတဲမှာပြန်ပြီးတော့မှဝင်ဆနိုင်တယ်။လူတွေသူ့ကိုဘာပြောပြောသူကယူမဆိုင်တော့ဘူး။ဖယားသခင်ရဲ့ကောင်းမြတ်ခြင်းကိုပြန်လဲဝင်ငှဖို့ရန်ဖယားသခင်အသုံးပြုတဲ့ဖယားသမီးဖြစ်လာတယ်။ဒီနေ့ကျွန်တော်တို့ကိုဖယားသခင်ရွေးကောက်တာလေအဲ့ဒီဖယားရဲ့ကောင်းမြတ်ခြင်းကိုနီးစပ်တဲ့လူကိုဝင်ငှဖို့တက်တည်ခံဖို့ကောင်းတဲ့အသက်ရှင်ခြင်းပုံသက်တည်နဲ့အသက်ရှင်ဖို့ဖြစ်ပါတယ်ဒါကြောင့်မလို့ဒီနှုတ်ကပတ်တော်သက်ဆန်းရေကိုနေတိုင်းတောက်သုံးမှုအမြဲဖတ်ပါနှုတ်ကပတ်တော်ကိုယုံကြည်ပါနာခံပါလိုက်လျှောက်ပါကိုယ်တိုင်သာမကအခြားသူကိုပင်အေးမြလန်းဆန်းစေတဲ့လူတွေအနေနဲ့ဖခင်အသုံးပြုမှာဖြစ်ပါတယ်တတရားတစ်ချက်အနေနဲ့အဲ့ဒီလိုအသက်ရှင်လာပြီးဆိုရင်အောင်မြင်သောဖခင်သားဖခင်သမီးဖြစ်ခွင့်ကိုရမှာဖြစ်တယ်သူဘုရားနာမတော်ရေးဘုန်းကြီးပါစေဒီနေ့ကျွန်တော်တို့အကြောင်းကျွန်တော်တို့အသိဆုံးပဲကိုဘုရားလာလဲကိုယ့်ဘောက်ကိုတည်တယ်လူရှိမှလာကျွန်တော်ဟန်ဆောင်ပြီးနေနေကြတာကိုအကြောင်းကိုအသိဆုံးပဲဒါပေမဲ့ဘဲကပဲလာလာဘာလူမျိုးပဲဖြစ်ဖြစ်ဘာစကားပဲပြောပညာတတ်သည့်ဖြစ်စေမတတ်သည့်ဖြစ်စေပတ်စံရှိသည့်ဖြစ်စေမရှိသည့်ဖြစ်စေဒါလေးကိုယေရှုကဂရုမစိုက်ဘူးယေရှုကနှလုံးသားနဲ့ပြန်လာပြီးတော့မှကိုတော်ကျွန်တော်ကဘာမှမဟုတ်ကျွန်မအလကားပဲသို့တော်ကိုတော်ကျွန်မကျွန်တော်အယံခက်ခဲနေတယ်ကိုတော်ကတကယ်အသက်ရှင်နေဖရာနှုတ်ကပတ်တော်ထဲမှာကိုရောကဲတင်ခြင်းကိုပြီးတဲ့ဖျားဖြစ်တဲ့ဆိုကျွန်တော်ကျမနှလုံးသားထဲမှာကိုရောနေရာယူပါကိုရောကိုနေရာပေးပါတယ်ကျွန်တော်ကျမနားမလဲသို့တော့ကိုရောခွန်အားပေးပါကျွန်တော်ကျမမွန်းကြံနေတယ်ကိုရောလက်ကိုအသက်တာကိုအပ်ပါတယ်သူများရဲ့အပြစ်တွေကိုမြင်တယ်မိမိကိုယ်ကိုမိမိအနံဖို့အရေးကြီးတယ်အခုနမိမကိုယေရှုကစကားချင်းပြောတဲ့အခါမှာဒါအပြစ်မဟုတ်ဘူးတဲ့ကျမမှာယောက်ျားမရှိဘူးတဲ့ယေရှုကရိုးရိုးလေးပဲပြန်ဖော်ပြပါတယ်သူ့ကိုအပြစ်မဟုတ်ပါဘူးလို့ထင်နေတဲ့အရာအားလုံးကိုဒီကနေ့ညကျွန်တော်ယေရှုလက်ကိုအပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကိုစာတန်လှည့်စားထားတဲ့အရာတွေငါကတော့မဆိုးပါဘူး
ဘာပဲဖြစ်ဖြစ်ယေရှုကိုနှလုံးသားထဲမှာနေရာပေးရင်တော့ယေရှုကအရာအလုံးကိုဆွဲထုတ်မှာဖြစ်တယ်မကောင်းတဲ့အရာအလုံးကိုဆွဲထုတ်ပြီးတော့မှသူ့ရဲ့သရှင်သောဝိညာဉ်တော်နဲ့ပြည့်ဝစေမယ်သူ့ရဲ့နှုတ်ကပတ်တော်ကိုသွန်လောင်းမယ်သူ့ရဲ့မြတ်တာကိုကျွန်တော်ထဲကိုထည့်ပေးမယ်အဲ့ဒီအခါမှာသူများကိုပြုပြင်ကျင်လာတဲ့အော်ငါပြုပြင်ရမှာပါလားဆိုတဲ့အသိစိတ်လေးရလာတယ်ဒီနေ့ကျွန်တော်သူများကိုပြုပြင်ကျင်လာတဲ့မိမိကိုယ်ကိုမိမိနေတိုင်းဆေးကြောနေရမှာဖြစ်တယ်ကျသာပတ်ခြင်းဆူတောင်းခြင်းနဲ့အမြင်နာမိမိကိုယ်ကိုမိမိပြုပြင်ရမယ်ကျေးဇူးတော်ချီးမွမ်းခြင်းနဲ့ဒီဘုရားနဲ့အမြင်နာဆက်သွယ်ခြင်းမိမိကိုယ်ကိုမိမိတည်ဆောက်ရမှာဖြစ်တယ်မေတ္တာဟာရဖွခြင်းတသက်ခံခြင်းဖြင့်ထိုဘုရားနာမကိုထင်ရှားစေဖို့ကိုယ့်ရဲ့ဝိညာဉ်ကိုကိုယ်တည်ဆောက်ပြီးတော့မှဘုရားရဲ့ကောင်းမြတ်ခြင်းကိုဆက်လက်ဝင်ငှနိုင်တဲ့အသက်ရည်ထွက်ရာဆန်းရည်တွင်းနေနေနဲ့ဘုရားခင်ကအသုံးပြုလိုတယ်အဲ့ဒီလိုအသုံးခံလာတဲ့အခါမှာအောင်မြင်တဲ့ဖရာသားဖရာသမီးဖြစ်မယ်အဲ့ဒီအောင်မြင်တဲ့လူဟာဒီလောကမှာနေမဟုတ်ယခုဘဝနောက်ဘဝအောင်မြင်ခြင်းရမှာဖြစ်တယ်ဟာလေလုယာအင်မတန်ကောင်းမြတ်တဲ့ဘုရားကဒီဘဝမှာနေမဟုတ်ဒီဘဝကထွက်သွားရမယ်ဆိုလဲနောင်တမလွန်အတွက်ပါအာမခံချက်အပြည့်ပေးထားတဲ့ဖရာဖြစ်တယ်ဒါကြောင့်ပထမဖတ်သွားတဲ့ဗျာဒိတ်ကျမ်းအခန်းကြီး21အခန်းငယ်9မှာအောင်မြင်တော်သူသည်ဤရာတို့ကိုအမွေခံရလိမ့်မည်ငါသည်သူ၏ဖရာဖြစ်မည်သူဒီလဲငါဤသာသမီဖြစ်လိမ့်မည်ရှင်းရှင်းလေးရိုးရိုးလေးပြောထားပြီးသားပါအဲ့ဒီလိုဘုရားစကားကိုနားထောင်ပြီးတမန်တော်လာနဲ့မှရှောက်လာမယ်ဆိုရင်ကျွန်တော်ကျွလွန်ခဲ့တဲ့အပြစ်တွေအားလုံးကိုဆေးကြောပေးမယ်ကျွန်တော်တို့အားဖြင့်ဘုရားသခင်ဘုန်းတော်ကိုနောက်တစ်ယောက်ကိုဆက်လက်စည်းစင်းစေမယ်အဲ့ဒီလူကိုဒီလောကမှာလဲကောင်းကြီးပေးမယ်ဒီလောကကအချိန်တန်လို့ထွက်သွားရမယ်ဆိုရင်လဲဘုရားသခင်ကအောင်မြင်တဲ့လူအနေနဲ့သူနဲ့သူစိုးစံဖို့ရအခွင့်ပေးထားတဲ့ဘုရားဖြစ်တယ်ဤလောကကိုအောင်ကျင်နေဆိုရင်ဒီလောကကိုအောင်နိုင်တဲ့သခင်ယေရှုခရစ်တော်ကိုနှလုံးသားထဲမှာနေရာပေးပြီးတော့မှအမြဲတမ်းဆက်သွယ်နေမှသခင်ယေရှုနဲ့တူဒီလောကကိုအောင်နိုင်မှာဖြစ်တယ်။စာတန်ကကျွန်တော်တို့ကိုလှည့်စားတဲ့ဒီလောကကိုအောင်တာခရစ်ယာန်ဖြစ်တိုင်းအောင်တာမဟုတ်ဘူး။ကျမ်းစာတတ်တိုင်းအောင်တာမဟုတ်ဘူး။တရားဟောကောင်းတိုင်းအောင်တာမဟုတ်ဘူး။ဒီလောကကအင်မတန်ပရိယေကျွယ်ဝတယ်။စာသမာပရိယေတွေအများကြီးရှိတယ်။တို့ရတွင်ဖရာသခင်ရဲ့မိယာမတွေလည်းကျွန်တော်တို့မှအများကြီးရှိတယ်။စာဒမန္တရဲ့ပရိယေတွေကိုအောင်နိုင်တာကသာဝယဖရာရဲ့မိယာမတွေဖြစ်တယ်။ဟာလေလုယာ။သာဝယဖရာရဲ့မိယာမတွေတဲ့ကျွန်တော်အသက်ရှင်ရင်စာတန်ရဲ့ပရိယေတွေကိုဒီမိယာမနဲ့အောင်နိုင်တယ်။ကိုယ်သဘောနဲ့ကိုယ်မရောက်၊ကိုယ်ပညာနဲ့မရောက်၊ကိုယ်ပဆန်နဲ့မရောက်၊ကိုယ်တတ်ထားတဲ့ကျမ်းစာတွေနဲ့မရောက်ဘူး။ဖရာကိုနှလုံးသားထဲမှာနေရာပေးရမယ်။ဖရာစကားကိုနားထောင်ရမယ်။ကျမ်းစာလေးပုံမှန်ဖတ်ရင်ဖတ်ရင်နဲ့ဖရာနဲ့အမြဲတမ်းထိတွေ့ပြီးတော့မှဆက်သွယ်နေဖို့အင်မတန်အရေးကြီးတယ်။ဖရာသခင်ရဲ့ဝိညာဉ်တော်ကိုနေရာပေးရမယ်။ဝိညာဉ်တော်နဲ့ထိတွေ့မှုရှိရမယ်။ကြားစာဖတ်ခြင်းမှာအားကြီးရမယ်။ဆုတောင်းခြင်းမှာအားကြီးရမယ်။ကျေးဇူးတော်ချီးမွမ်းခြင်းမှာအားကြီးရမယ်။မေတ္တာဟာရဖွဲ့မှာပါဝင်ရမယ်။ဖရာသခင်ကောင်းမြတ်ခြင်းကိုတတ်သိခံတဲ့နေရာမှာအားကြီးဖို့လိုတယ်။အဲ့ဒီလိုမျိုးကိုယ့်ကိုယ်ကိုတည်ဆောက်လာပြီးဆိုလို့ရှိရင်ဒီလောကမှာလည်းဖရာအသုံးပြုမယ်။ဒီလောကကထွက်သွားရမယ်ဆိုရင်လည်းကျွန်တော်တို့အတွက်နေရာပြင်ထားတယ်။ဖရာရှင်နာမတော်ရေးပုံကြီးပါစေ။နောက်ဒီလောကကိုကျွန်တော်အောင်ကျင်နေဆိုရင်ဒီလောကကိုအောင်နိုင်တဲ့သခင်ယေရှုနဲ့အမြဲတမ်းထိတွေ့နေဖို့ဆက်သွင်းနေဖို့အဲ့သခင်ယေရှုရဲ့စကားကိုနားထောင်ဖို့အင်မတန်မှအရေးကြီးပါတယ်။ရှင်ယောဟန်ခရစ်ဝင်ခန်းကြီး16အခန်းငယ်33မှာသင်တို့သည်ငါ့ကိုအမိပြု၍ငြိမ်သက်ခြင်းရှိစေခြင်းကဤစကားကိုငါဟောပြောပြီ။သင်တို့သည်လောက၌ဆင်းရဲဒုက္ခကိုခံရကြလိမ့်မည်။သို့တော်လည်းမစိုးရင်ကြနေငါသည်လောကကိုအောင်မြည်ဟုမိန့်တော်မူ၏ဒီကျမ်းစာကိုဖတ်ရင်အင်မတန်ရိုးရှင်းတယ်ငါနောက်ကိုလိုက်ရင်လောကကိုအောင်မယ်ကျမ်းစာတွေတတ်ရင်လောကကိုအောင်မယ်ခရိယံဖြစ်ရင်လောကကိုအောင်မယ်ယဉ်နှချင်းကံရင်လောကကိုအောင်မယ်လို့မပြောဘူးတတိထားပါဖယားသခင်ကနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ကိုဘာပြောတာလဲငါကိုအမိပြုပြီးတော့မှမင်းတို့အသက်တာမှာငြိမ်သက်ခြင်းရှိဖို့ရန်ဒီစကားကိုငါပြောတယ်တဲ့အဲ့ဒီစကားကဘာစကားလဲလောက၌ဆင်းရဲဒုက္ခကိုခံရကြလိမ့်မယ်တဲ့ဒါကြောင့်မလို့ယေရှုနောက်လိုက်ရတာလဲဆင်းရဲဒုက္ခခံလိုက်ရတာလို့မထင်နဲ့ကိုယ်တယောက်တည်းခံရတာမဟုတ်အဲ့ဒီဆင်းရဲဒုက္ခလေးအထဲကနေထိုဘုရားနာမကိုချီးမွမ်းနိုင်ဖို့ရဆင်းရဲဒုက္ခလေးအားဖြင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစစ်ဆေးနေတာဖြစ်တယ်ဟာလေလုယာဆင်းရဲဒုက္ခတွေရဲ့အပေါ်မှာသူနဲ့သူအောင်မြင်ဖို့ရအဲ့ဒီဆင်းရဲဒုက္ခတွေကိုအောင်နိုင်တဲ့ယေရှုကိုကျွန်တော်နေရာပေးရတာဖြစ်တယ်။သို့တော်လည်းမဆိုးရင်ရနေငါသည်လောကကိုအောင်မြည်လို့ရတာယေရှုကအောင်တာကျွန်တော်အောင်တာမဟုတ်ဆရာကအောင်တာဆရာမကအောင်တာမဟုတ်ဘူး
မဆိုးရင်ねငါဒီဆိုတော့ယေရှုခရစ်တော်ဖျားဒီဤလောကကိုအောင်ပြီလို့ရေးထားတာ။ကြောင့်လောကကိုအောင်ခြင်းရင်လောကကိုအောင်နိုင်တဲ့ယေရှုနဲ့ထိတွေ့နေရမယ်။ယေရှုရဲ့စကားကိုနားထောင်ရမယ်။ယေရှုနောက်ကိုသစ္စာရှိစွာလိုက်ရမှာဖြစ်တယ်။ကျွန်တော်တို့ဟာယေရှုနဲ့အတူဤလောကကိုအောင်နိုင်မှာဖြစ်တယ်။သူ့ဖျားနာမသာပြီးဘုန်းကြီးပါစေ။ကျွန်တော်တို့ကကျွန်တော်တို့မအောင်နိုင်ဘူးစာတန်ကဘသူကိုမြို့အောင
တယ်ကိုတော်ကျွန်တော်ကိုခွန်အားပေးပါကျမကိုခွန်အားပေးပါကျွန်တော်ကျမနဲ့အမြဲတူရှိပါဥကောင်းဆံပြားမှာခြေပွားတိုင်အောင်ကိုတော်နေရာယူပါကျွန်တော်အသွေးသားထဲမှာကိုတော်နေရာယူရင်းချင်းစီထဲမှာကိုတော်နေရာယူပါနှလုံးသားထဲမှာကိုတော်နေရာယူပါကိုတော်ဝိညာဉ်အားဖြင့်ကျွန်တော်တက်တာထဲမှာအုပ်ဆိုးပါလမ်းပြပါအဲ့ဒီလိုအမြဲတမ်းဆက်ကပ်နေရင်စာတန်ထိလို့မရပါဘူးဒါကိုကျွန်တော်တို့နားလည်ရမယ်ကျွန်တော်တော်တော်တယ်တတ်တယ်တိတယ်ရှိတယ်ဒါတွေကဖရာသခင်အတွက်အလုံးမဖြစ်ဘူးဖရာသခင်တန်ကနေဝေးစေတယ်ဒါကြောင့်မို့ဒီဖရာနာမကိုအမြဲတမ်းချီးမွမ်းပါတော်ရင်လည်းချီးမွမ်းတိလည်းချီးမွမ်းရှိရင်လည်းချီးမွမ်းတတ်ရင်လည်းချီးမွမ်းအဲ့ဒါဖရာဘုန်းတော်ထင်ရှားစေမှာဖြစ်ပါတယ်ရှင်ဝါဩဝါဒစာပထမဆုံးအခန်းကြီး5အခန်းငယ်4မှာတိယောအခန်းကြီး5အခန်းငယ်4မှာဖယားသခင်သားသမီးဖြစ်တော်သူမိဒီကလောကကိုအောင်တတ်၏လောကကိုအောင်ခြင်းအကြောင်းမူကားငါတို့၏ယုံကြည်ခြင်းပေသည်ဒီလောကကိုအောင်ခြင်းနဲ့ဆိုဒီလောကကိုအောင်နိုင်တဲ့ယေရှုဖယားကိုယံနှုံးပြည့်လက်ခံယုံကြည်ရမှာဖြစ်တယ်ဒီလောကကိုအောင်တတ်တယ်ဆိုတာကကျွန်တော်တို့ရဲ့ဇာတိစိတ်ကိုအောင်နိုင်ခြင်းဖြစ်တယ်ဒီလောကကိုတော့အောင်တယ်လို့ကျွန်တော်ကထင်မယ်ကိုယ်စိတ်ကိုတော့ကိုမအောင်ရင်လောကကိုဘလို့မှမအောင်နိုင်ဘူးစာတန်ကလူကိုတိုက်ခိုက်တဲ့အခါမှာလူထဲမှာရှိတဲ့နှလုံးသားတွေကနေတိုက်ခိုက်တာဒီနေ့ကျွန်တော်တို့အယောက်စီတိုင်းသိချစဉ်းစားပါကျွန်တော်တို့ကိုဒုက္ခပေးတာဘေးကလူမဟုတ်ဘူးအထဲမှာရှိတဲ့ဇာတိစိတ်ပဲကျွန်တော်ကိုဒုက္ခပေးတာတခြားလူမဟုတ်ကျွန်တော်ထဲမှာရှိတဲ့ဇာတိပဲကိုယ့်ရဲ့ဇာတိစိတ်ကိုမှကိုမနိုင်ရင်လောကကိုဘလို့မှမနိုင်ဘူးဒါကြောင့်မလို့ဇာတိစိတ်ကိုယဉ်နေချင်းခံတဲ့အချိန်တည်းကလဝါကတိုင်မှာယေရှုနဲ့ရိုက်တပ်ပလိုက်ရမှာဖြစ်တယ်အဲ့ဒီဇာတိဟာမသိမချင်းကျွန်တော်တို့နဲ့ရှိနေတာအတ္တတပြောင်းလဲပြီးပြပြန်ထလာတဲ့ဇာတိကငါတိတယ်ငါတက်တယ်ငါဟောမယ်ငါပြောမယ်ဆိုတာအဲ့ငါဆိုတာဇာတိပဲပြီးတော့နေ့တိုင်းယေရှုကိုကျွန်တော်အနားညာမယ်ယေရှုရဲ့တမန်တော်လမ်းထဲမှာယေရှုရဲ့ကောင်းမြတ်ခြင်းကိုချီးမွမ်းပြီးကိုရောကြောင့်အိုးယေရှုကြောင့်ဆိုတာအမြဲတမ်းရေတွက်နေမယ်ဆိုရင်ထိုယေရှုသည်သူ့ရဲ့ဘုန်းတော်ကိုကျွန်တော်တို့အားဖြင့်ထင်ရှားစေဦးမှာဖြစ်တယ်ဟာလေလုယာကျွန်တော်တို့ကြောင့်မဟုတ်ဘူးယေရှုကြောင့်ဖြစ်တယ်ဒီနေ့ကျွန်တော်သိတာယေရှုကြောင့်ဖြစ်တယ်ကျွန်တော်ရှိတာယေရှုကြောင့်ဖြစ်တယ်ကျွန်တော်ကြားမာတာယေရှုကြောင့်ဖြစ်တယ်အဲ့ဒီယေရှုရဲ့ကောင်းမြတ်ခြင်းကိုအမြဲတမ်းဝင်ငှနေဖို့ရန်ဒီနေ့ကျွန်တော်တို့မထိုက်မတန်ပဲရွေးကောက်ခြင်းခံရတာဖြစ်တယ်ဒါကြောင့်မလို့တုတ်တန်ကြံခန်းကြီး3အခန်းငယ်1ကနေ4ကိုဖတ်ရင်ဒီလောကကိုဘယ်လိုအောင်နိုင်မလဲဖယားသခင်အလိုတော်ကဘာလဲဆိုတော့အဲ့ဒီမှာနားလည်လာမှာဖြစ်တယ်တုတ်တန်ကြံခန်းကြီး3အခန်းငယ်1ကနေ4မှာငါသာငါပြီးသောတရားကိုမမေ့နေငါပညာတော်ကိုတင့်နှလုံးဆောင်းလျှောက်ပါစေ။တမန်တရားကိုနှလုံးသားထဲမှာအမြဲတမ်းတန်ဖိုးထားဆောင်းလျှောက်ပါတဲ့။ဘာဖြစ်လို့ဆောင်းလျှောက်ခိုင်းတာလဲ။အကြောင်းမူကားပညာတရားသည်အသက်တာရှည်သောကာလနှစ်ပေါင်းများကို၎င်းငြိမ်ဝှက်ခြင်းကို၎င်းတိုးပွားစေလိမ့်မည်။ဒီနှုတ်ကပတ်တော်ကိုနှလုံးသားထဲမှာထည့်ထားပြီးတော့မှနှုတ်ကပတ်တော်အတိုင်းအသက်ရှင်လာပြီးဆိုရင်ကျွန်တော်ကြားမှာစွာအသက်ရှင်ရှင်ငြိမ်သက်စွာအောင်မြင်ခြင်းနဲ့အသက်ရှင်တိုင်းမှာဖြစ်တယ်ဂယုဏတရားနဲ့တစ္ဆာတရားကိုသင်နဲ့မကွာစေနဲ့ကျမ်းစာထဲမှာဘုရားသခင်ဖော်ပြထားတဲ့အရာတွေကိုကျွန်တော်တို့အသက်ရှင်ဖို့ရန်ကျွန်တော်တို့ ਨੇ အမြဲတမ်းထိတွေ့နေဖို့အင်မတန်မှအရေးကြီးတယ်ထိုတရားတို့ကိုသင်လည်ပင်၌ဆွဲထားလောနှလုံးအင်းစင်းရင်၌ရေးသွင်းလောနှလုံးသားထဲမှာအမြဲတမ်းတမန်တရားကိုဖတ်ရင်းဖတ်ရင်းနဲ့ကျမ်းစာတွေကိုအလွတ်ရလာမယ်ကျမ်းစာထဲမှာမှုလျော်တက်လာမယ်အဲ့ဒီတမန်တရားလမ်းထဲမှာကျွန်တော်တို့ရှောင်လန်းတက်လာမှာဖြစ်တယ်ထိုတို့ပြုလျင်ဘုရားသခင်ရှေ့လူတို့ရှိမှမျက်နာရ၍ဂျေစုကိုခံရလိမ့်မည်။ဖယားကိုနေရာပေးလိုက်တဲ့ကောင်ဖယားကဆေးကြောက်မယ်ပြုတ်ပြင်မယ်။ပြီးတော့မှသူ့အသုံးပြုမယ်။ဖယားရှိလူရှိမှဖယားရဲ့ဘုန်းတော်ထင်ရှားစေဖို့ကျွန်တော်တို့ကိုအသုံးပြုမှဖြစ်ပါတယ်။ဒါကြောင့်မလို့ဒီမှာနောက်ဆုံးကြံ့ကျက်အနေနဲ့ဓာတိကျမ်းအခန်းကြီး3အခန်းငယ်21မှာငါသည်အောင်မြင်၍ငါခမည်းတော်ဤပလင်တော်ပေါ်မှာခမဲတော်နဲ့အတူထိုင်နေတကယ်တို့အောင်မြင်တော်သူသည်ငါ၏ပလင်ပေါ်မှာငါနှင့်အတူထိုင်နေရသောအခွင့်ကိုငါပေးမည်ထို့ဘုရားနာမတာ၍တာ၍ဘုန်းကြီးပါစေဒါဘုရားရဲ့ဂရုတော်ဖြစ်တယ်ဒီလောကမှာပင်ဘုရားရှိခိုးလူရှိခိုးမျက်နာရခွင့်
Kau ni mengelana payah, kini cewa cingu kanzaya menyita cingu amyau cing. Di loka ku Yesus ni tu awal naik pun na yasi umaga debu. Kurang subi me lansa me turu bahu le subi lansa si me. Piye di loka kani cina lu tua doa ya me suyin le. Amin do tu di kamera ye pelimbo ma. Yesus ni adu tanya le kuen suzan ya le kuen ku payah kenga jenis thara cipare. Dijamulu nukubat do temat ya. Takkan Yesus sudah tanjung awu ni no payahku, nalungan le mana dia beli lekang yang dijen apa? Kuda ini emia lansan yang nama ka, turbaku le supi lansan itu, payah takkan ya tatah emia, payah ya bau nama ku, tenjat itu tu emia, pilihan jawab sih, yaudah ngutu be pilihan kau ni be bazi.